ကိုချစ်ကမေးတာမဟုတ်ပဲနဲ့အားလုံးဖတ်ရအောင် why are you sleeping သင်တို့ဒီဘာလို့အိပ်နေကြတာလဲတဲ့ဒါကကျမ်းစာထဲမှာသခင်ယေရှုကတပည့်တော်တွေကိုမေးတဲ့မေးခွန်းဖြစ်ပါတယ်အောက်က46ကိုအားလုံးတူတူဖတ်ရအောင်သင်တို့ဒီထားကြစုံစမ်းနောက်ဆက်ခြင်းနဲ့ကင်းလွတ်မိအကြောင်းဆုတောင်းကြလောဟုမိန့်တော်မူ၏เนาะဒါခုနကချစ်တို့အပြန်လည်မှာလဲဖတ်သွားပြီးပြီဒီအကြောင်းအရာလေးကဘာလဲဆိုရင်သခင်ယေရှုခရစ်တော်ဘုရားကသူအဖမ်းမခင်ရခင်မှာဂေဒရှိမဥယျာဉ်မှာဖြစ်ပျက်သွားတဲ့အကြောင်းအရာလေးဖြစ်တယ်ဂေဒရှိမဥယျာဉ်မှာတပည့်တော်နဲ့အတူသွားပြီးတော့မှဆုတောင်းတဲ့အဖြစ်ပြက်လေးဖြစ်တယ်ဒီအကြောင်းအရာလေးကိုဘယ်ထဲမှာမြင်ရလဲဆိုတော့မဿဲမာကုလုကာဒီသုံးအုပ်ထဲမှာမြင်ရတယ်ရှင်ယောဟန်ထဲမှာတော့ဒီအကြောင်းအရာကိုဖော်ပြခြင်းမရှိဘူးရှင်ယောဟန်ထဲမှာလည်းသခင်ယေရှုဆုတောင်းတဲ့အကြောင်းကိုတက်တက်ဖော်ပြထားတာရှိရနော်ဆိုတော့ဒီအကြောင်းဒီနေ့ကျတို့အဓိကကိုးကားထားတဲ့အရာကတော့ဒီရှင်လုကာရေးတာနဲ့မဿဲမာကုရေးတဲ့ရေးပုံရေးနေရနည်းနည်းတူတယ်သူကစာရေးဆရာမတူတဲ့အခါကျတော့အဖြစ်ပြက်ကတူပေမဲ့ focus လုပ်တာချင်းမတူဘူးဦးစားပေးတာချင်းမတူဘူးအခါကျတော့ကျတို့ဒီနေ့သွားမှာကရှင်လုကာကိုလည်းကိုးကားမယ်ရှင်မာကုပေါ့နော်ဒီနှစ်ခုပါဆိုမာကုနဲ့မဿဲကတူတဲ့အခါကျတော့ဒီသုံးခုလုံးခြုံငုံကြည့်တဲ့အခါမှာမှဖြစ်ပြနေတဲ့ detail ကိုကျတို့ကကြည့်လို့ရအောင်ပေါ့အဲကြောင့်ဟိုမှာနည်းနည်းယူဒီမှာနည်းနည်းယူဆိုမှကျတို့အတူတူလေ့လာကြမှာဖြစ်တယ်ဆိုတော့ဒီမေးခွန်းကိုသခင်ရှုကဘယ်ချိန်မှာမေးတာလဲဆိုရင် slide နောက်တစ်ခုသွားရအောင်အဲ့ဒါလေးကိုတစ်ချက်ဖတ်ရအောင်ထိုအခါဂေဒရှိမန်အရက်တို့ရောက်ကြလေကိုရောကငါဆုတောင်းစဉ်တွင်သင်တို့သည်ဤအရက်၌ထိုင်နေကြလောဟုတပည့်တော်တို့အားမိန့်တော်မူပြီးမှပေတရုယာကုပ်ယောဟန်တို့ကိုခေါ်သွား၍မိန်းမောတွေဝေခြင်းစိတ်ပူပန်ခြင်းတို့ရောက်တော်မူ၏ထိုအခါငါသည်သေလောက်အောင်စိတ်နှလုံးအလွန်ညှိုးငယ်ခြင်းရှိ၏ဤအရက်၌စောင့်ရိပ်နေကြဟုတပည့်တော်တို့အားမိန့်တော်မူ၍ဆက်ဖက်မဲ့အိုဖာဤခွက်ကိုကျွန်ုပ်မှလွဲတော်မူပါသို့တော်လည်းကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုယ်တော်အလိုရှိသည့်အတိုင်းဖြစ်ပါစေသောဟုဆုတောင်းတော်မူ၏ထိုအခါကောင်းကင်တမန်သည်ထင်ရှားလာ၍ကိုယ်တော်ကိုအားပေးရ၏ပြင်းစွာသောဝေဒနာကိုခံလျက်အထူးသဖြင့်ကြိုးစား၍ဆုတောင်းတော်မူ၏ချွေးထွက်တော်မူသည်ကမြေပေါ်၌ကျသောသွေးဆက်ကဲ့သို့ဖြစ်သည်နောက်ထပ် slide ကိုဆက်ဖတ်မယ်ပြန်လာ၍အိပ်ပျော်လျက်နေသည်ကိုတွေ့တော်မူလျှင်ရှိမုန်သင်သည်အိပ်ပျော်သလောတနာရီခန့်များစောင့်နေခြင်းကမစွမ်းနိုင်သလောစုံစမ်းနောက်ဆက်ခြင်းနှင့်ကင်းလွတ်မိအကြောင်းဆုတောင်းလျက်နေကြလောစိတ်ဝိညာဉ်ကစေတနာရှိတော်ညာလေကိုမူကားအားနေသည်ဟုရှိအားမိန့်တော်မူပြီးမှဆိုတော့နော်ဒီအကြောင်းအရာလေးကဘယ်အချိန်မှဖြစ်တာလဲဆိုကြာတာပသိနေမှာဖြစ်တာကြာတာပသိနေ့မှာသခင်ယေရှုကဒီတပည့်တော်နဲ့နောက်ဆုံးတော့ညစာတွေစားပြီးအကုန်လုံးပြီးစီးတဲ့အခါမှာညပိုင်းရောက်တဲ့အခါကျတော့အလေးအထားရှိသည့်အတိုင်းနဲ့ရှင်လုကာမှာခုနဖတ်သွားတာနော်ပြောချင်တာသခင်ယေရှုကပုံမှန်ဂေဒရှိမန်ဥယျာဉ်မှာသွားဆုတောင်းလေးရှိတယ်အခုလေအဲ့ဒီဆုတောင်းလေးရှိတဲ့အတိုင်းပဲသခင်ယေရှုကကြာတာပသိနေ့ညမှာပေါ့နော်တပည့်တော်နဲ့အတူတူကဆုတောင်းပွဲတက်သွားတယ်ဘာလို့ကြာတာပသိလို့ကြီးကပြောတာလဲဆိုတောက်ကြာချလို့ရှိရင်သခင်ယေရှုကအဖမ်းခံပြီးတော့မှလက်ဝါးကပ်တိုင်မှာအသေးခင်ရမယ်နောက်ဆုံးတော့အချိန်သူ့ရဲ့အချိန်ကြာရောက်လာတော့မှဖြစ်တဲ့အတွက်ကြောင့်မလို့ပြင်ဆင်တဲ့အချိန်ဖြစ်တယ်အဲ့လိုပြင်ဆင်တဲ့အချိန်မှာတဲ့သခင်ယေရှုကဘာဖြစ်နေလဲဆိုတော့သူကတပည့်တော်နဲ့ဒီစားသုံးတဲ့အခါမှာလည်းဖြစ်ပြမဲ့အကြောင်းအရာကိုလည်းပြောပြတယ်ဘသူကသူ့ကိုတစ္ဆာဖောက်မယ်ဆိုတဲ့အကြောင်းအရာကိုလည်းပြောပြရတဲ့အခါကျတော့မှုကတော့တိတ်မကောင်းနေဒါကြောင့်မလို့သူကအဲ့ရဲ့ဂီရီရှိမေရောက်သွားတဲ့အခါမှာတပည့်တော်တွေကိုပြောလို့ဆိုငါဒီဘာဖြစ်လဲတေလောက်အောင်ညှိုးနွမ်းခြင်းရှိတယ်တဲ့စိတ်မကောင်းရင်ဖြစ်တယ်ဒါကြောင့်ငါဆွတောင်းမယ်တဲ့သင်တို့ကလည်းဒီမှာစောင့်နေကြပါတဲ့ watch and wait ပေါ့နော်အဲ့လိုပြောတယ်အခါကျတော့သခင်ယေရှုကဆွတောင်းတယ်ဒီမှာအတူချုံပြောမယ်ဆိုသခင်ယေရှု3ချိန်ဆွတောင်းတယ်ပထမတစ်ခါပြန်လာတယ်တပည့်ဆွတောင်းမှာအဖားပေါ့နော်ဤခွက်ကိုလွန်သွားပါစေဆိုပြီးဆွတောင်းတယ်ခုနကဆွတောင်းပြီးတဲ့ခါပြန်လာတော့တပည့်တော်တွေကိုကြည့်လိုက်တော့အိပ်ပျော်နေကြဒါကြောင့်ဘာလို့အိပ်နေကြတာလဲစုံစမ်းနှုတ်ဆက်ခြင်းနဲ့กินလို့မိကြောင့်ထပြီးဆွတောင်းကြပါလို့ပြောမှတစ်ခါပြန်ပြီးသူကကြောက်ခဲတပစ်စာတော့ဝေးတဲ့နေရာဆိုမြင်ရတဲ့နေရာပေါ့ဒီကနေဟိုအနောက်မှာလေးထိအဲ့ကိုပြန်သွားပြီးတော့ထပ်ပြီးဆွတောင်းတယ်ဆွတောင်းပြီးခုနအတိုင်းပဲဤခွက်ကိုလွန်ပါစေလို့ဆွတောင်းပြန်လာတဲ့ခါမှာလဲတပည့်တော်တွေကစစ်ပြီးအိတ်နေကြသေးတယ်အဲ့နဲ့နောက်တစ်ခါအိတ်နဲ့ပြောပြန်သွားလိုက်တယ်ပြန်သွားနောက်တစ်ခါပြန်လာတဲ့အချိန်မှာလဲပါပြန်တပည့်တော်တွေအိတ်ချမှုသူနဲ့အဲ့လိုရှိနေအိတ်ပျော်နေကြတယ်တဲ့3ခါမြောက်တဲ့အထိအခါကျတော့ကျတို့နောက်ခုနနောက်တစ် slide တစ်ခုတစ်ချက်လောက်ထိုးပေးပါ
next slide ပေါ့နော်အဲ့လိုအိပ်ပျော်တဲ့အခါမှာဘာဖြစ်လဲတနာရီလေးတောင်မှမစောင့်နိုင်ဘူးလားတဲ့တကယ်တော့ချမ်းစာပါလေဖခင်ကချစ်လို့ကိုအိပ်ဆက်အနားယူပွင့်အတွက်ဖန်ဆင်းထားပြီးရနော်အိတ်ချင်းကိုဖခင်ကမနစ်သက်တာမို့အချိန်တန်တဲ့အခါမှာအိတ်ရမယ့်အချိန်မှာအိတ်ဖို့ဖခင်ကအလိုရှိတယ်ဒီအချိန်ကိုကြည့်မယ်ဆိုရင်ဒါည7နာရီလောက်အချိန်တပည့်တော်ကြီးလည်းအရင်ပင်ပန်းနေပြောမယ်ဆိုတနေ့လုံးလဲလှုပ်ရှားကြီးလည်းအများကြီးလှုပ်ပြီးစိတ်မကောင်းစရာတွေရောတွင်တင်ထားလည်းအများကြီးရှိတဲ့အခါကျတော့အခုလည်းဂီးသေးရှင်မေကိုလာမဆွတောင်းရတဲ့အခါမှာညလည်းဖြစ်တယ်စိတ်မကောင်းလည်းဖြစ်တယ်မူဒီလည်းဖြစ်နေတဲ့အခါကျတော့စိတ်တော့မကောင်းဘူးတိုင်းဘာဖြစ်လဲအိတ်ပျော်သွားတယ်တဲ့နော်ဒါပေမဲ့သခင်ရှော့ဘာလို့အိတ်နေကြတာလဲအိတ်ချင်းကိုမကြိုက်လို့မို့ဒီအချိန်မှာအိတ်ရမယ့်အချိန်မဟုတ်ပဲနဲ့ဘာဖြစ်လို့အိတ်နေကြတာလဲစုံစမ်းနောက်ရှစ်ချင်းလာတော့မယ်တဲ့နော်ဆိုရနောက်ရှစ်ချင်းလာမှာဖြစ်တဲ့အတွက်ကြောင့်ဆုတောင်းရမယ်တဲ့ဘာလို့လဲဆိုစိတ်ဝိညာဉ်ကစေတနာရှိတော့ညာလေကိုမူကားအားနေသည်စိတ်ဝိညာဉ်ကစေတနာရှိတယ်ကိုမူကားအားနေတယ်တဲ့ဘာကိုပြောချင်တာလဲတကယ်ကြတော့ဆရာတယောက်ကတကယ်ကိုဆရာကြီးတစ်ပါးကသူကနောက်တစ်မြို့တော့တွားရတော့မယ်ဆိုတာအဲ့ဒီမြို့မှာတော့နောက်ဆုံးဒီတညပဲနေရတော့မယ်နေရတဲ့အခါကျတော့အမြဲတမ်းလေဒီအင်္ဂလိပ်တရားကိုပြောနေတာတနေ့အိမ်နေရောက်တဲ့အခါကျတော့နောက်ရက်ခီးထွဲရမှာဆိုဒီနေ့တော့ဟာတုံတင်ရမယ့်အရာဖျားရဲ့အင်္ဂလိပ်တရားအများကြီးတော့ပြောချင်တဲ့အခါကျတော့ညနေ6နာရီကနေစပြီးမှတရားဟောတာပေါ့နော်သူကအပြည့်အဝပေးချင်တာဘာလို့နောက်ဆိုဒီမြို့ကိုလာချင်မှလာခွင့်ရမယ်လာခွင့်ရချင်မှလည်းရတော့မှာအခါကျတော့ဘာလုပ်လဲဆိုတော့သူအဲ့လိုတရားဟောတယ်တဲ့နော်3လွာမှာ3ချက်မှာပေါ့နော်အိမ်တင်ရဲ့3ချက်မှာတရားဟောတဲ့ညတကောင်ထိရောက်သွားတာညတကောင်ထိရောက်သွားဆိုလူတယောက်ကဘာလို့ဆိုနားထောင်နေပါဖြစ်လေအိမ်ငိုက်ပြီးတော့မှပဒင်းပေါက်ပေါ်နေပါဖြစ်လေပြုတ်ကျပြီးတော့မှတည်သွားတယ်တဲ့အဲ့ဒါဘာတူလဲသိလားပဒင်းပေါက်ပေါ်နေပြုတ်ကျသွားရတဲ့နာမည်ဘာတူလဲသိလားသိမယ်တဲ့ဒါဆိုရင်တရားဟောဆရာဘာတူလဲတမန်တော်ရှင်ပေါလုကနောက်ရက်ခီးထွက်မှာမလို့ဒီမှာရှိအမျိုးမှာရှိတဲ့သူ့အရန်ကိုနှုတ်ကပတ်တော်ပေးခြင်းတဲ့အခါမှာပေါ့နော်တညလို့ဟောတဲ့အခါမှာဘာဖြစ်လဲအိပ်ပျော်သွားတယ်တဲ့စိတ်ကတော့အရန်ဆောင်တယ်အမစိတ်ကတော့ပါတယ်လူကမလုံနိုင်ဘူးဆိုတဲ့သဘောမျိုးတည်းအမစိတ်ဝိညာဉ်ကအရန်ကိုအားတာတယ်နှုတ်ကပတ်တော်ခင်ယူတဲ့နေဆိုလဲယုံကြည်တယ်လိုလဲလိုချင်တယ်ရလဲရဒါကြောင့်ကိုစိတ်ပါတဲ့အတိုင်းလုံမယ်ဆိုပြီးတော့မှစူးစမ်းပြီးတော့မှထိုင်နေပြီမဲ့လဲဘာဖြစ်လဲကိုခနာကအားနေတဲ့ခါမှာအိမ်ငိုက်ပြီးတော့မှဖြစ်လေပြုတ်ကျသွားတယ်တဲ့ဒါကြောင့်အတင်းတော်မှာနှုတ်ပတ်တော်နားထောင်တဲ့သူတွေမိနစ်40တနာရီနားထောင်တဲ့ခါမှာအိမ်ငိုက်တက်တယ်ဆိုရင်ဘေးမှာအကာအကွယ်ရှိဖို့လိုတယ်နော်အခုံပေါ်ကနေပြုတ်ကျတော့မှဆိုလို့ဆိုတော့ချေတို့ကကိုခနာမှာအားနေတယ်ဆိုတော့သခင်ယေရှုကပြောနေတာဖြစ်တယ်ဒါပေမဲ့အဲ့ဥတုခုရဲ့အကြောင်းအရာကိုပြန်ကြည့်မယ်ဆိုတော့အဲ့နဲ့သူပြုတ်ကျသွားတဲ့ခါကျတော့အောက်မှာကြီးလိုက်တဲ့ခါမှာသူတိတ်သွားတာတိတ်သွားတော့ဒီရှင်ပေတရုကဘာပြောလဲ sorryဒီတမန်တော်ရှင်ပေါလုကဘာပြောသူ့ရဲ့အလောင်းကိုယူလာခဲ့တဲ့3လွာမှာပဲဆက်ပြီးတော့မှတရားဟောတယ်ပြီးလို့ရှိရင်သူတို့နဲ့ညမနေ့စာရီစားတယ်မနေ့မိုးလင်းတဲ့အထိပြီးတဲ့ချိန်မှာသူ့ကိုဆွတောင်းပေးတဲ့ခါမှာဥတုခုကပြင်ပြီးတော့မှအသက်ရှင်ရတော့အခွင့်နဲ့ဂုဏတော်ကိုခံစားရတယ်ဒါတော့သူ့ရဲ့ပုံပြီးဒါဆုံးသွားအောင်လို့ကြည့်ပြင်ပြောတာဖြစ်တယ်ပေါ့နော်အဆုံးထိသိရအောင်လို့ပြောချင်တာပါလဲဆိုရင်ကိုခန္ဓာကအားနေသေးသူဖြစ်တဲ့အတွက်ကြောင့်ဘလောက်ပဲစိတ်အားထက်သန်ပါစေအားနေတဲ့အချိန်ရှိတဲ့ခါမှာအဲ့ဒီအားနေခြင်းကိုအောင်မြင်စွာကြော်လွှားနိုင်ဖို့ရန်အတွက်ဘာဖြစ်လဲဆုတောင်းခြင်းလိုတယ်လို့သခင်ယေရှုကပြောတယ်။ဘာလို့လဲဆိုတော့အဲ့ဒီအချိန်မတိုင်ခင်မှာဒီကိသိရှင်မောင်မလာခင်မှာသူတို့ညစာစားတဲ့အခါကျတော့သခင်ယေရှုကဘာပြောတယ်လဲဆိုရင်ငါ့ကိုတဲ့နော်ငါအချိန်ရောက်လာတော့မယ်တဲ့။ငါ့ကိုဖန်ဆီးကြတော့မယ်ဆိုလို့ရှင်ပြည်တပည့်တော်တွေနင်တို့တွေအကုန်လုံးကလည်းထွက်ပြေးကြတော့မယ်တဲ့နော်။ငါရဲ့အချိန်ကရောက်လာတော့မယ်ငါ့ကိုတစ္ဆာဖောက်တဲ့လူလည်းရှိတယ်။ဒီမှာငါနဲ့သူညစာစားတဲ့လူထဲမှာလည်းငါ့ကိုရောင်းစားမဲ့သူလည်းပါတယ်နင်တို့တွေကလည်းထွက်ပြေးကြမယ်လို့ပြောတာပြောတဲ့အခါကျတော့ရှင်ပြည်သူတို့ကဘာပြောလဲဆိုရင်သခင်နဲ့နော်ကျွန်တော်တို့ကဘယ်တော့မှသခင်ကိုမစွန့်ပစ်ဘူးတဲ့အဲ့နဲ့သူကသခင်ရှော့သူ့ဘာပြောလဲဆိုတင်ဒီချက်2ချိန်မသွန်မီ3ချိန်မြောက်အောင်ငါ့ကိုညှင်းမယ်လို့ပြောတဲ့အခါမှာရှင်ပေတရုကဘာပြောလဲကျွန်တော်ကအလိုလိုမဖြစ်စေရဘူးတဲ့သခင်ရှုတင်မဲ့နေရာမှာအတူတကွကျွန်တော်ကအသေးခံမှုအတွက်အစင်သင့်ရှိတယ်လို့ပြောတယ်ရှင်ပေတရုတယောက်ပဲပြောတော့မတပည့်တွေအကုန်လုံးကလည်းကျမ်းစာထဲမှာပါတယ်ကြံတော်သူကလည်းထိုနည်းသူဆိုကြ၏တဲ့သခင်ရှုပေါ်မှာသစ္စာရှိမယ်လုံးဝထပ်မပြေးဘူးပေါ့နော်အဲ့လိုမျိုးဆိုကြအဲ့နဲ့အဲ့လိုအဖြစ်ပြက်ပြီးမှညစာစားပြီးမှသူရဂီသေးရှင်မှုဥယျာဉ်မှာဆူတောင်းဖို့လာတာအချက်သူကတော့ကိုဒီအဖြစ်ပြက်တွေကဒီညမှာဖြစ်မဲဆိုတော့သူတို့မသိဘူးသူ့ပေမဲ့လည်းသခင်ယေရှုပြောတဲ့အကြောင်းအရာသူတို့ကသခင်ယေရှုကဖန်ခင်ရတော့မယ်ပြီးလို့ရှင်3ရက်မြောက်နေ့မှာရှင်မဲ့ထမြောက်မယ်ဆိုတော့လေသူတို့ remind လုပ်တယ်ရောင်းစားလက်ခင်ရမယ်ပြီးရင်တစ္ဆာဖောက်ခင်ရမယ်ဆိုတော့သူတို့လည်းမူဒီလေးဖြစ်နေတဲ့အချိန်မှာသခင်ယေရှုကဂီသေးရှင်မဲ့ရက်မှာလာပြီးဆုတောင်းတာဖြစ်တယ်ဆိုတော့ဒီညမှာဘာကိုပြောချင်တာလဲဆိုရင်ကိုခန္ဓာကအားနေကိုစိတ်ဝိညာဉ်ကအားပါတယ်နော်အခါကျတော့
short to the point ပြောရမယ်ဆိုရင်ရှင်အဲ့ဒီညမှာဒီယူဒရှကာယုတ်ကသခင်ယေရှုကိုရောင်းစားတဲ့အခါကျတော့အဲ့ဒီညမှာသခင်ယေရှုကအဖမ်းခံရတယ်အဖမ်းခံရတဲ့အခါကျတော့ရှင်ပေတရုနဲ့တကွာတပည့်တော်တွေအကုန်လုံးဒီသခင်ယေရှုကိုထားခဲ့ပြီးတော့မှထွက်ပြေးကြ၏ဆိုမှကျမ်းစာကပါတယ်အကုန်လုံးချက်ပြောင်းခဲ့ပြောက်ကုန်တာအာနေရှင်ပေတရုကအကုန်လုံးထွက်ပြေးတယ်နော်အဲ့ထွက်ပြေးတဲ့အထဲမှာရှင်ပေတရုကတော့တယောစင်ကြံလို့လားမသိသခင်ယေရှုအဖမ်းခံနောက်ကိုတကောက်လိုက်တယ်ခိုးလိုက်တာပေါ့ထွက်ပြေးတယ်သခင်ယေရှုနဲ့အတူတူမရှိတော့ဘာလို့အတူတူအဖမ်းခံရမှာဆိုလို့လိုက်တဲ့အခါကျမှခုနကတော့သူနေသခင်ယေရှုတပည့်မဟုတ်ဘူးလားဆိုကျန်တဲ့လူမြင်တဲ့အခါကျန်တဲ့တပည့်တော်တွေကအဲ့ထဲမှာသူ mention မလုပ်ထားဘူးဘာလို့လဲဆိုထွက်ပြေးအဝေးကိုထွက်ပြေးသွားလို့မမြင်တာလဲပိုင်လဲပါမယ်ဒါမှမဟုတ်လို့ရှင်သူတို့မှအဖြစ်ဖြစ်ခဲ့ရင်လည်းမပါတာလည်းဖြစ်နိုင်တယ်ဒါပေမဲ့ရှင်ပေတရုကကျတော့အမကုတ်လုံနေတဲ့ခါတော့ဘာဖြစ်မလဲဆိုတာသိချင်တာထွက်ပြေးပြီမဲ့အကုန်လုံးတော့မထားရနိုင်သေးဘူးအခါကျတော့သူ့ကိုသခင်ယေရှုတပည့်မဟုတ်ဘူးလားလို့မေးတဲ့ခါမှာ၃ချိန်တိုင်မဟုတ်ဘူးဆိုမှညှင်းဆန်ပြီးတော့မှညှင်းဆန်ပြီးတဲ့နောက်ချက်တုံပြီးတဲ့အခါမှာတော့နောင်တရပြီးတော့မှငိုကြွေးတယ်ပေါ့နော်ပြောချင်တာပါလဲဆိုရင်တပည့်တော်တွေကသခင်ယေရှုနဲ့အတူရှိနေတဲ့အချိန်မှာသခင်ယေရှုနဲ့အတူတူအသေးခံမဲ့ထောင်ထဲလည်းအတူတူဝင်မယ်လို့ပြောတာကညာတာမဟုတ်ဘူးတကယ်ဖြစ်ချင်တာတကယ်လုပ်မယ်လို့လည်းစိတ်ကူးတယ်တကယ်လည်းခရစ်တော်ကိုချစ်တဲ့စိတ်ခရစ်တော်ပေါ်မှာတစ္ဆာရှိတဲ့စိတ်ကလည်းအပြည့်ရှိတယ်သူ့ပေမဲ့ဘာဖြစ်လဲစုံစမ်းနောက်ဆက်ချင်းကြုံလာတဲ့အခါမှာကြောက်ရွံ့လာတဲ့အခါမှာကိုလက်မခံနိုင်တဲ့အခြေအနေဖြစ်လာတဲ့အခါမှာဘာဖြစ်လဲကိုခန္ဓာကအားနေတဲ့အခါကျတော့ဘာဖြစ်လဲချက်ပြောင်းဖြောက်ကုန်တာဖြစ်တယ်ဒါကြောင့်ဒီစုံစမ်းနောက်ဆက်ချင်းဆိုတဲ့အရာကမြန်မာလိုဆိုပိုပြီးပြည့်စုံတယ်နော်စုံစမ်းတာလည်းပါတယ်နောက်ဆက်တာလည်းပါတယ်စာတန်ကဖျားခင်အလိုရှိတဲ့အရာကိုမလုပ်ဖို့အတွက်ချစ်လို့ကိုမြည်လဲမျိုးစုံနဲ့ပြင်ပြီးဆွဲချတာအဲ့ဒါမလုပ်နဲ့တော့အရင်ပင်ပန်းနေပြီးဒါမလုပ်နဲ့တော့နေ့ကိုအရင်ထိခိုက်နေပြီးစိတ်လည်းခံစားစိတ်လည်းမကောင်းဘူးကိုခန္ဓာလည်းအားနေနေတယ်မလုပ်နဲ့တော့ဆိုပြီးစာတန်ကတော့အမျိုးမျိုးနောက်ဆက်သားစီးပြီးတော့မှဘာဖြစ်လဲဖျားခင်ရဲ့အလိုတော်မပြည့်စုံဖို့ရန်အတွက်အခုနစိတ်ဝိညာဉ်ရှိတဲ့အတိုင်းမလုပ်ဆောင်နိုင်ဖို့အတွက်အမျိုးမျိုးဆွဲဆောင်တာဖြစ်တယ်ဆိုတော့အဲ့ဒီအရာကိုဆွတောင်းခြင်းနဲ့အောင်မြင်နေဆိုတော့သခင်ယေရှုကသူ့ကိုယ်တိုင်ဂေသရှိမအရက်မှာတည်တည်ပြခဲ့တာဖြစ်တယ်သခင်ယေရှုကဆွတောင်းနေဆိုတာကဂေသရှိမှာပဲဆွတောင်းခဲ့တာမဟုတ်ဘဲနဲ့သူရဲ့တက်တန်းတရှောင်းမစ်ရှင်တရှောင်းလုံးမှာအစကတည်းကနေတော့မှဘာဖြစ်လဲရက်ပေါင်း40ကျော်အစာရှောင်းဆွတောင်းပြီးမှထွက်လာတာဖြစ်တယ်ဆွတောင်းခြင်းနဲ့အစာပြုတယ်ဆွတောင်းခြင်းနဲ့မစ်ရှင်တစ်ခုလုံးကိုသွားတယ်နောက်ဆုံးထွက်သက်ထိဆွတောင်းခြင်းနဲ့အဆုံးသက်တာဖြစ်တယ်ဆိုတော့သခင်ယေရှုအတွက်ကဒီအရာတွေအများကြီးလုပ်နေတဲ့အခါမှာသူရဲ့အချိန်ရောက်လာတော့မယ်ဆိုတော့တေလောက်အောင်နာကျင်တယ်တဲ့နော်ခုနကျတို့အရှိမဖတ်သွားပြီးဒီဟာမလာခင် previous slide ကိုတစ်ချက်လောက်ကျတို့ပြင်ပြအဲ့ဒါကိုကျတို့ပြင် focus လုပ်ရအောင်နော်ဒီမှာငါဒီတဲ့အနီအောင်ပြထားတာကိုချင်ငါဒီတေလောက်အောင်စိတ်နှလုံးအလိုညှိုးငယ်ခြင်းရှိသည်ဖြစ်၍တဲ့ဒါကြောင့်ဒီမှာဆောင်းငါဆုတောင်းရတော့မယ်တဲ့ဘာလို့လဲဆိုတော့ငါအရှင်ကိုစိတ်မကောင်းဖြစ်နေတေခြင်းလောက်တဲ့အထိစိတ်မကောင်းဖြစ်တယ်ဘာကြောင့်စိတ်မကောင်းဖြစ်တာလဲတခြားလုံးမှာလည်းတာနာလုတ်ခဲ့တဲ့အရာကသူအသက်ရှင်ခဲ့တဲ့အရာသူအဆုံးမတွန်တင်ဩဝါဒပေးတဲ့အရာတွေလည်းပင်ပန်းတယ်ဘာလို့သခင်ယေရှုဒီမှာမမေ့ရမှာပါလဲဆိုရင်ယေရှုခရစ်တော်ဘုရားကလောကမှာလူစားတိကိုခံယူတဲ့အခါမှာတရားရာခိုင်လုံးလူစားတိကိုခံခဲ့တာဖြစ်တယ်ခန္ဓာစိတ်ဝိညာဉ်၃ပါးလုံးကလူစင်စစ်တရားရခိုင်လုံးဖြစ်တယ်ဒါကြောင့် emotion ဖြစ်တယ်ပင်ပန်းတယ်နာကျင်တယ်ဝမ်းနည်းတယ်ပြီးလို့ရှိရင်မဖြစ်လဲစိတ်ဆိုးတာလည်းဖြစ်တယ်နော်ဘုရားခင်အလိုတော်အတိုင်းအသက်မရှင်တဲ့အခါဗိမာန်တော်မှာရှုပ်ပွားနေတဲ့အခါမှာဘုရားရဲ့အလိုတိုက်ဓမြတိုက်နေတဲ့အခါမှာသခင်ယေရှုကစိတ်ဆိုးတယ် emotion လည်းအများကြီးရှိတယ်အခုအချိန်မှာလေဒီကိုခန္ဓာကနေပြီးတော့မှစိတ်ဝိညာဉ်ဟာခမည်းတော်ဘုရားခင်အလိုတော်ကိုဆောင်ဖို့ရန်အတွက်အသင့်ပြင်ဆင်လာတဲ့ယေရှုခရစ်တော်ဘုရားဟာလောကမှာလူစားတိကိုခံတဲ့အချိန်မှာလူတွေရဲ့အဖြစ်တွေအကုန်လုံးကိုယူသွားမှာဖြစ်တဲ့ကြောင့်မလို့စိတ်သက်သာရခြင်းမရှိဘူးနော်အယံကိုနာကျင်တယ်လို့ခံစားရတယ်ဘာဖြစ်လို့နာကျင်တာလဲသူခံရမယ့်အရာတွေကသစ္စာဖောက်ခြင်းလဲခံရတယ်အမျိုးမျိုးကျတော့ဘာလဲကျမ်းစာကိုဖတ်ရအောင်ဘာကြောင့်လဲဆိုတာကိုဒီ slide ပြီးနောက်ထပ် slide တစ်ခုတစ်ချက်လောက်နောက်တစ်ခုဒါတစ်ချက်လောက်ဖတ်ရအောင်ဒါကဟေရှာယ negative မှာကရင်သခင်ရှုဘာလုပ်မယ်ဘယ်လိုခံရမယ်ဆိုကြိုပြီးတော့မှဟောကြားထားတဲ့အရာဖြစ်တယ်မထီမဲ့မြင်ပြုခြင်းကိုခံ၍ဖတ်ရအောင်မထီမဲ့မြင်ပြုခြင်းကိုခံ၍လူတို့တွင်အယုတ်ဆုံးသောသူဖြစ်၏ညဉ့်ညင်သောသူနာကျင်ခြင်းဝေဒနာနှင့်အကျွမ်းဝင်သောသူဖြစ်၏သူတစ်ပါးမျက်နာလွဲခြင်းကိုခံရသောသူကဲ့သို့ဖြစ်၏မထီမဲ့မြင်ပြုခြင်းကိုခံလျက်ရှိ၍ငါတို့သည်မယိုသေးကြသို့တော်လည်းထိုသူသည်ငါတို့အနာရောဂါများကိုယူတင်ဆောင်ရွက်လေ၏ဒဏ်ခတ်တော်မူခြင်းကို၎င်းဖျားခင်ဆုံးမ၍နှိမ့်ချတော်မူခြင်းကို၎င်းခံရသောသူဖြစ်သည်ဟုငါတို့သည်ထင်မှတ်ကြပြီ
ထိုသူသည်ငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ချမ်းသာခြင်းကိုဖြစ်စေဆုံးမခြင်းသည်လူအပေါ်သို့ရောက်၍သူခံရသောတန်ချက်အဖြစ်ငါတို့သည်အနာပြောက်လျက်ရှိကြ၏ငါတို့ရှိသည်များသည်တိုးကဲတို့လမ်းလွဲလေကိုလန်းတို့အတီးအတီးလိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့အဖြစ်များသူ့ပေါ်မှာတည်တော်မူ၏သူလုံရမယ့်အလုပ်ကပါလဲဆိုရင်ခတ်သိမ်းတော့ကျွန်တော်ကျမတို့ရဲ့အဖြစ်တွေအကုန်လုံးကိုခမည်းတော်ဘုရားခင်ကသူ့ကိုယ်ပေါ်မှာအကုန်လုံးကိုတင်ပြီးတော့မှအဲ့ဒီအဖြစ်ကိုသူကတည်ဆောင်သွားရမှာဖြစ်တယ်အဲ့ဒီအဖြစ်မှာအခုကျွန်တော်ဒီမှာဖတ်သွားတဲ့အတိုင်းမထီမဲ့မြင်ဖြူခြင်းခံရတယ်လူတွေရဲ့ကဲရဲ့ချင်းချင်းစေးချင်းကျွန်တော်တစ်ခါကြာပြန်စဉ်းစားတယ်ဆိုရင်ပေါ့နော်အခုဆိုရင်ဒီတပတ်ပြီးနောက်တပတ်ဆိုလို့ရှိရင်ကျမတို့ကရှင်မြတ်ထမြောက်ပွဲကိုအကြီးအကျယ်လုပ်ကြတော့မယ်ရှင်မြတ်ထမြောက်ပွဲမှာဂျေဇုတော်ချီးမွမ်းကြတော့မယ်ခရစ်တော်နဲ့သူထမြောက်တော်သူဖြစ်တဲ့အတွက်ကြောင့်အသက်တော်အသက်တာဒီနေရာမှာနောင်ဘဝသက်စိတ်ချတယ်နောင်ဘဝသက်စိတ်ပူစရာမလိုဘဲနဲ့ကျမတို့ကဝမ်းမြောက်နိုင်တာကသခင်ယေရှုခရစ်တော်ဘုရားကငါကဘုရားမို့လို့အယံကိုလွယ်လွယ်ကူကူဒီအမှုကိုလုပ်ခဲ့တာမဟုတ်ဘဲနဲ့သေလောက်အောင်ဝမ်းနေပြီးတော့မှအရန်ကိုအားငယ်ညှိုးနွမ်းလို့ဒီအရာတွေကိုကြော်လွှားနိုင်ဖို့အတွက်အလိုတော်ကိုဝန်ခံနိုင်ဖို့အတွက်ကိုယ်တိုင်ကဂေးသေးချင်မဲ့ရဲ့မှာဖြစ်လေရန်ကိုစ조사အထုတ်ပြီးတော့မှဆူတောင်းတယ်တဲ့ခုနကကျတို့ဖက်သွားပြီအဲ့လိုစ조사ပြီးဆူတောင်းတဲ့အခါမှာဘာဖြစ်လဲသူရဲ့ချွေးတွေကဘာဖြစ်လဲမြေပေါ်မှာသွေးစက်ကတို့တစ်ဆက်ကြတဲ့အထိစ조사အထုတ်ပြီးတော့မှဒီစုံစမ်းနောက်ဆက်ခြင်းဒီအားနဲ့နေတဲ့အရာကိုဘုရားခင်ပေးတဲ့ခွန်အားနဲ့အောင်မြင်စွာတွန်းလှန်နိုင်ဖို့အတွက်အောင်မြင်တော်သူဖြစ်ဖို့အတွက်သခင်ယေရှုကိုယ်တိုင်ကဘုရားဖြစ်လျက်ပြင်လူစားတိကိုခံတဲ့အခါမှာခမည်းတော်ဘုရားခင်စီမှာဆူတောင်းပြီးတော့မှဤအမှုကိုပြုခဲ့တဲ့သူဖြစ်တယ်ဤခွက်ကိုတောက်ခဲ့တော်သူဖြစ်တယ်ဤခွက်ကိုလွန်ပါစေဤခွက်ကဘာခွက်လဲဆိုရင်ဘုရားသခင်ရဲ့အမျက်တော်ခွက်လို့ခေါ်တယ်စာလ59ထဲမှာဒီခွက်အကြောင်းကိုရှင်းပြထားတာဖြစ်တယ်အဲ့ဒီအပြစ်ကြောင့်မို့ဘုရားခင်ရဲ့အမျက်တော်ထွက်လာတဲ့အခါမှာအဲ့ဒီအမျက်တော်အဖြစ်ရရှိတဲ့အပြစ်ကြောင့်ခံရတဲ့ဒုက္ခဝေဒနာတွေအပြစ်ကြောင့်ကျလို့ထောင်ရငရဲကိုတွားမဲ့ထို့အရာတွေအကုန်လုံးရဲ့ဒဏ်ကိုသခင်ယေရှုကသူ့ကိုယ်တိုင်ကလှဝကတ်တိုင်ပေါ်မှာအသေးခံပြီးတော့မှယူသွားမှာဖြစ်တယ်လှဝကတ်ရမယ်အေးဆေးသွားလိုက်တက်လိုက်ရပြီအလောင်းနဲ့မဟုတ်ဘူးနော်ဆိုတော့ဒီခုဟေရှာယအနာဂတ်ကျမ်းမှာရေးထားတဲ့အပြစ်တွေအကုန်လုံးကဲ့ရဲ့ခြင်းတွေအကုန်လုံးကိုသခင်ယေရှုကယူဆောင်သွားလိုက်မယ်ဆိုတဲ့အရာကဘယ်မှာလာဖြစ်တယ်လဲဆိုရင်ကျလို့ next slide ကိုကျလို့ဖတ်အောင်ဒါတကယ်ဖြစ်တဲ့ဟာဖြစ်တယ်ခြေကလုကာမတ်အကုန်လုံးရောပြီးတော့မှဖော်ပြထားတဲ့ယေရှုကိုအမှသခင်ယေရှုကိုဖမ်းပြီးနောက်ပိုင်းမှာသူခံရတဲ့ဟာကိုကျလို့ဖတ်ရအောင်ယေရှုကိုကင်ဆွဲတော်သူတို့သည်ယေရှုကိုကင်ဆွဲတော်သူတို့သည်ကိုရောကိုပြည့်ရပြု၍ရိုက်ပုတ်ကြ၏မျက်နာတော်ကိုဖုံးပြီးလင်လက်နှင့်ပုတ်လေကိုရောကိုအဘယ်သူပုတ်သည်ကိုပရောဖက်ပြု၍ဟောတော်မူပါဟုဆိုကြ၏အခြားသောစကားများအဖြစ်လည်းကိုရောကိုပြည့်ရ၍ပြောဆိုကြပေ၏ထိုအခါပြီးလက်မင်းယေရှုကိုယူ၍ရိုက်ပြီးမှစစ်သူရဲတို့သည်စူးပင်နေရက်သောဦးရစ်ခေါင်းအောင်တော်လိုက်တင်၍နီမောင်းသောအဝတ်လုံနှင့်ခြုံပြီးလင်ယူဒရှင်ဘုရင်ကိုရောသည်မင်္ဂလာရှိစေတည်းဟုဆို၍ရိုက်ပုတ်ကြ၏ခေါင်းတော်ကိုကျူလွန်းနှင့်ရိုက်ခြင်းတတွေးနှင့်ထွေးခြင်းရှေ့တော်မှာဒူးထောက်၍ပြက်ဝတ်ခြင်းကိုလည်းပြုကြ၏ထိုသို့ကိုရောကိုပြည့်ရပြုသည့်နောက်နီမောင်းသောအဝတ်ကိုချွတ်၍အဝတ်တော်ကိုဝတ်ပြန်စေနှင့်လက်ဝါးကပ်တိုင်မှာရိုက်ထားခြင်းကထွက်သွားကြ၏အဖမ်းခင်ရပြီးတဲ့နောက်မှာလည်းလူပုံအလဲမှာအရိုက်ခင်ရတယ်လူတွေကဘာလို့သခင်ရှုကိုမျက်စိကိုဖုံးထားမှာပါညနာတော်ဖုံးထားမှာအနောက်တို့ပြီးနေ့ဘသူတို့ကလည်းဖျားသားဆိုတကိုးရှိတယ်ဆိုဘသူတို့လိုက်လေပြောချလေဟာဟာဆိုမှပြောချတယ်တွေးတွေနဲ့လည်းထွေးကြတယ်အဲ့မတိုင်ခင်မှာလည်းစစ်သားတွေကအရန်ကိုရိုက်ပြီးသွားပြီနာကျင်ခြင်းဝေဒနာဆိုတာဒီမှာ physical pain ပဲမဟုတ်နာကျင်ခြင်းဝေဒနာသူချရတဲ့သူကေတင်ရမယ့်သူကေတင်ဖွင့်အတွက်လာတဲ့ဒီလူတွေကိုသူသိချလို့ကေတင်ရမယ့်ဒီလူတွေကသူ့ရဲ့မြတ်တာနဲ့ကေတင်ခြင်းကိုနားမလည်တဲ့အခါမှာသူ့ကိုပြည့်ရပြုကြတယ်ဒါပေမဲ့သခင်ရှုဘာလို့နောက်ဆုံးလဝကတိုင်ပုံပါပြောလဲသူတို့ကလည်းမသိလို့ပြုလုပ်တာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့အဖြစ်ကိုခွင့်လို့ပေးပါဆိုပြီးနောက်ဆုံးအချိန်ထိလည်းဆက်ပြီးမှဆုတောင်းတဲ့ယေရှုဖခင်ဖြစ်တယ်
ဒီနေ့ကျမတို့ကဒီနေ့ဆိုရင်ကြောင်းကြမှုမရှိဘဲနဲ့ဒီတန်ကိုခံစားမလို့ပဲနဲ့နောက်ဘဝမှာတင်ဘယ်တော့မလဲဆိုတာကိုစိတ်ပြည့်စရာပူပင်စရာမလို့ပဲနဲ့တေခါနီးမှာတော့ငါကကောင်းမှုကုသိုလ်ဘလောက်လုံးလိုက်လို့ဘယ်ကိုရောက်ပဲငါတော့နောက်ဘဝမှာလူဖြစ်မှာလားခွေးဖြစ်မှာလားဝိဖြစ်မှာလားဆိုတော့ကိုပူစရာမလိုဘူးကျန်းစာကဘာပြောဆိုလူဒီတခါတည်းပဲတည်တယ်တဲ့တည်ပြီးမှနောက်ထပ်ဝင်စားတယ်ဆိုတော့တစ်ချိန်ထဲတည်ပြီးတော့မှအဖြစ်စီရင်ခြင်းကိုခံရမှာဖြစ်တယ်ဒီနေ့ကျွန်တော်တို့ဒီလောကမှာအသက်ရှင်တဲ့အခါမှာကြတော့ဘာဖြစ်လဲကိုရတဲ့ကေတင်ကိုရထားတဲ့ကေတင်ချင်းတရားကိုနားလည်ဖို့ဆိုတာကခရစ်တော်ပြုတဲ့အမှုကိုတေချာနားလည်မှသာလျှင်ကျွန်တော်ကပို့ပြီးတန်ဖိုးထားတတ်မှာဖြစ်တယ်။အဲ့ဒီဂျေဇုကိုပို့ပြီးနားလည်မှာဖြစ်တယ်။ဘာကြောင့်ဒီတရားတန်ချက်တွေကိုသခင်ယေရှုကခံခဲ့တာလဲဆိုရင်ကျွန်တော်တွေရဲ့အပြစ်ကြောင့်ဖြစ်တယ်။အဲ့ဒီအပြစ်ကိုကိုယ်တိုင်ပေးခြင်းအလို့ကမတတ်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့လုပ်ခဲ့တဲ့အပြစ်တွေအကုန်လုံးကကိုယ့်ရဲ့ကုသိုလ်ကြောင့်ပြန်ဝယ်ယူလို့မရဘူး။ကုသိုလ်ကိုကျွန်တော်ကယုံကြည်တယ်ဆိုရင်ဒီနေ့အသက်30အထိနေခွင့်ရတဲ့လူတယောက်ကကောင်းမှုကုသိုလ်150ခုလုံးရင်နိဗ္ဗာန်ကိုရောက်မှာလားအခု200ဆိုနိဗ္ဗာန်ရောက်မှာလားဆိုတဲ့စီကံရှိသလားတကယ်လို့များလူအသက်30အထိအသက်ရှင်ရတဲ့လူတယောက်ကကောင်းမှုကုသိုလ်အခု200လို့တော့နိဗ္ဗာန်ကိုရောက်မယ်လို့ယုံကြည်တယ်ဆိုရင်အဲ့ဒီအခု200ကိုဘယ်သူကရည်တွက်ပေးမှာလဲဘယ်သူဟာကကောင်းတယ်ဘယ်ဟာကမကောင်းဘူးဒီနေ့ကတော့ငါကောင်းမှုလုပ်ပြီးပြီဆိုရင်အဲ့ဒီကောင်းတာနဲ့မကောင်းတော့ဘယ်သူကခြေဖြတ်ပေးမှာလဲဒီကနေ့ကောင်းတာ2ခုလုပ်ပြီးမကောင်းတာ5ခုလုပ်လိုက်တယ်ဆိုရင်အဲ့ဒါကိုဘဲစားဘဲချိန်လေးခြေဖြတ်တာနဲ့တင်ကိုတန်တရားမှာလဲလို့မပြီးနိုင်ဒါကြောင့်တန်တရားလဲခြင်းကနေပြီးတော့မှအပြစ်ငြိရဲ့ထဲကနေပြီးတော့ရွေးနှုတ်ဖို့ရန်အတွက်သခင်ယေရှုခရစ်တော်ကခက်ခဲလို့နဲ့အမှုကိုလှဝါကတ်တိုင်ပေါ်မှာပြုခဲ့တာဖြစ်တယ်ဘယ်တော့မှအပြစ်မလုပ်တော့သိုးတငယ်အပြစ်ဆိုတာကိုတော့မသိတဲ့သိုးတငယ်အပြစ်တွေဘယ်တော့မှမလုပ်တဲ့အဲ့ဒီသိုးတငယ်ပေါ်မှာစဉ်းစားကြည့်ကိုလုပ်တဲ့အပြစ်တွေအကုန်လုံးသူများပေါ်ပုံချပလိုက်တာဒီလိုအဖြစ်အများကြီးမပြောတခါကျကိုကအဲ့ခွက်ကိုမောက်ချလိုက်တယ်မလားမောက်ချခိုင်းမှာငါမောက်ခိုင်းတာမဟုတ် तू မောက်ခိုင်းတာဆိုပြီးပြောရင်တော့မှဖြစ်သူများအပြစ်ပုံချလိုက်စိတ်ထဲမှာအရင် guilty ဖြစ်တယ်နော်အပြစ်ပုံခံရတဲ့လူကလည်းဒီလောကရဲ့အပြစ်တစ်ခုလုံးမပြောနဲ့ဒီရဲ့ခွက်ကလေးမောက်သွားတာမှငါ့ပေါ်မှာပုံချရလားဘယ်သူမှမခံနိုင်ဘူးတီးလည်းမခံနိုင်ဘာလို့လဲဆိုတော့မတရားတဲ့ဖြစ်ဆွဆွဲတဲ့အတွက်ကြောင့်ဖြစ်တယ်ဒီမတရားတဲ့အရာတွေအကုန်လုံးကိုသခင်ယေရှုခရစ်တော်ဘုရားကကိုယ်တိုင်ကိုကြလိုလားလက်ဝါးကတ်တိုင်ပေါ်မှာအသေးခံပွဲအတွက်အခုလိုညှင်းဆဲခံရပွဲလူတွေအကုန်လုံးရဲ့ကေးချုံခံပွဲအတွက်ကိုယ်တိုင်ကရွေးချယ်ခဲ့တယ်လို့ကိုယ်တိုင်ကခမည်းတော်ရဲ့အလိုတော်ကိုဝန်ခံပြီးတော့မှအောင်မြင်စွာနဲ့လှုပ်ဆောင်ခဲ့တာဖြစ်တယ်ဒီမှာယေရှုဖျားတွင်တင်တဲ့အရာကဂိတိရှိမယ်မှာဘာကိုအဓိကတွင်တင်ချင်တာလဲဆိုရင်ဒီအမှုကိုအောင်မြင်ဖို့ရန်အတွက်သူကိုယ်တိုင်တော့မှဘာဖြစ်လဲချွေးစက်တွေမြေပေါ်ကျတဲ့အထိဆုတောင်းရတယ်ဆုတောင်းတဲ့အခါမှာခုနကတော့ကျမ်းစာထဲမှာဖတ်သွားတယ်နော်ကောင်းကင်တမန်တို့ကတဲ့သခင်ယေရှုစီကိုလာပြီးတော့မှအားပေးကြတယ်စုံစမ်းနှောက်ယှက်ခြင်းနဲ့ကင်းလွတ်မိအကြောင်းဆွတ်တောင်းလေးနေကြလို့ဆိုတဲ့အထိပ္ပယ်ပါတယ်ကင်းလွတ်မယ်ကင်းလွတ်တယ်ပေါ့နော်မြန်မာလိုချလို့ရေးတယ်ပြောခြင်းတဲ့အထိပ္ပယ်ပါလဲဆိုရင်စုံစမ်းနှောက်ယှက်ခြင်းထဲမှာမဝင်ဖို့ရအတွက်စုံစမ်းနှောက်ယှက်ခြင်းထဲမှာမကြရှုံးဖို့ရအတွက်လို့ပြောချင်တာစုံစမ်းနှောက်ယှက်ခြင်းမရှိဘူးလို့ပြောတာမဟုတ်ဘူးနော်စုံစမ်းနှောက်ယှက်ခြင်းထဲမှာမရှုံးသွားဖို့မကြရှုံးသွားဖို့ရအတွက်ဆုတောင်းလေးနေရမယ်လို့ပြောတာဖြစ်တယ်တချို့ကျတော့နားလည်မှုလွယ်ပြီးဆုတောင်းနေဆိုလို့ရှိရင်စောနှက်ချက်ချက်လုံးဝမရှိတော့ဘူးအဲ့လိုဆိုရင်စောနှက်ချက်ချင်းတကယ်လာတဲ့ခါကျတော့ငါ့ကိုကျတော့နော်ဘုရားခင်ကနေမကောင်းတဲ့ဖြစ်စေတယ်အနောက်ရှက်တွေလည်းအယမ်းများတယ်အဲ့လိုမျိုးတွေဖြစ်တယ်နော်ဆိုတော့ကျေတို့ကဒီမှာစုံစမ်းနှောက်ယှက်ခြင်းလို့ပြောလိုက်ပြီဆိုရင်ဒါခရစ်တော်ကသူပြုရမယ့်အမှုပေါ်မှာသစ္စာရှိစွာကိုယ်တိုင်ကလည်းလူလိုလားလားဒါဘုရားရဲ့မြတ်တာဖြစ်တယ်။သခင်ယေရှုကိုယ်တိုင်ကလက်ဝါးကတ်တိုင်မှာသူလူတွေကိုဘလောက်ချစ်တယ်ဆိုတဲ့အချစ်ကိုပြခဲ့တာဖြစ်တကယ်တော့မလွယ်လွန်းလို့ပဲဒီကျမ်းစာထဲမှာအဲ့ဖော်ပြတာကျွန်မအရင်ကိုခံလက်ခံစားရတယ်ပြန်ပြီးမှမြင်အောင်မိတယ်သခင်ယေရှုရဲ့ဒီတပည့်တော်နဲ့သူညစာစားတဲ့ဂီတရှိမှာဆွတ်တောင်းတယ်ကိုသိချစ်တယ်ဆိုတဲ့တပည့်တော်တွေကိုနဲ့အတူတူသိမယ်ဆိုတဲ့တပည့်တော်တွေကကိုကချွေးစက်ကဒီခေါင်းပေါ်နေမြေပေါ်ကျတဲ့အထိဆွတ်တောင်းနေတဲ့အချိန်မှာသူတို့ကဘာဖြစ်လဲအိပ်ပျော်နေကြတယ်တယောက်တည်းဖြစ်နေတယ်အဖော်မရှိဘူးကျွန်တော်တို့ခံစားရတဲ့အချိန်တွေအများကြီးရှိတယ်နော်တယောက်တည်းခက်ခဲနေတဲ့အချိန်တွေဆွတောင်းပေးတဲ့လူမရှိတော့ဆိုတဲ့အချိန်တွေတကယ်ချင်းတော့ပုံမှန်ဆိုလဲ hello hi တော့လုပ်တတ်ပြီမဲ့ကိုတကယ်ခက်ခဲတဲ့အချိန်ဘယ်သူမှ hi လည်းမလုပ်လာနေမကောင်းဖြစ်တဲ့အချိန်လဲဆရာဆရာမတွေလည်းဘယ်ပြောက်သွားမှမသိဆိုတဲ့အချိန်တွေလည်းအများကြီးရှိတယ်စုံစမ်းနှောက်ယှက်ခြင်းဆိုတာကလောကမှာအသက်ရှင်တဲ့အခါမှာကျတို့ကြုံရတဲ့ခက်ခဲခြင်းတွေဝမ်းနည်းခြင်းတွေကျတို့အပြစ်ကြောင့်ဖြစ်စေဘုရားခင်ကိုဘယ်လောက်ထိသစ္စာရှိလဲဆိုပြီးတော့မှစမ်းသပ်တဲ့စုံစမ်းခြင်းကြောင့်ဖြစ်စေစာတန်ကကျတို့ကိုနှောက်ယှက်စေတဲ့တာရနာကိုမလှုပ်ဆောင်စေတဲ့အနောက်ရှက်အသားစီးကြောင့်ဖြစ်စေဒီအရာကိုဆွတောင်းခြင်းကပဲအောင်မြင်နိုင်တာဖြစ်ဒီနေ့ယုံကြည်သူတွေကျွန်တော်တို့ဒီနေရာမှာအသင်းတော်မှာကျွန်တော်စက္ကတ်တဲ့အခါမှာလဲဘာဖြစ်လာလဲဆိုရင်အသင်းတော်မှာ share စက္ကတ်တော့မယ်ဆိုပြီးကျတို့ကအသက်တာကိုပြင်ဆင်ကြတယ်ဆွတောင်းခင်ချက်တင်ပြီးဆိုလဲယုံကြည်သူတွေတော်တော်များများပါဖြစ်လဲ
နံပါတ်1ဆုတောင်းခံချက်ပါလေဆိုဖျားသခင်ရဲ့အလိုတော်တိုင်းအသက်ရှင်ဖို့ဖျားကိုချစ်သက်ဖို့ပေါ့နော်ကျွန်တော်အဲ့လိုဆုတောင်းတယ်တကယ်တော့ဒီဆုတောင်းချက်ကညာတာမဟုတ် there is no hypocrite here အရန်ကိုတကယ်လေးဖြစ်ရှင်တဲ့ဆန္ဒဖြစ်တယ်ဒါပေမဲ့လုံနိုင်လားကိုခန္ဓာကအားနေတဲ့ခိုင်မှာဆုတောင်းတော့အလိုတော်တိုင်းဖြစ်ပါစေလို့ဆုတောင်းခဲ့ချက်တော့တင်လိုက်တာပဲတို့ပေမဲ့လည်းနေ့ရဲ့အစဉ်တိုင်းမှာပါဖြစ်လဲစုံစမ်းနောက်ရှိချင်းလာတဲ့အခါမှာအဲ့ဒီထဲကိုကြာသွားတာဟုတ်တယ်ဒီနေ့တော့ဖျားခင်အလိုတိုင်းအသက်ရှင်တော့မယ် Facebook ကိုတနားရီ short ပြီးကြည့်မယ်ဆိုရင်လည်းပါဖြစ်လဲတနားရီ short ကြည့်မယ်လို့တော့ပြောမ2နာရီလောက်ဖြစ်သွားပြန်အေးအဲ့ဒါပေါ့နော်စုံစမ်းနောက်ရှိချင်းဆိုတဲ့ဒီအရာကိုကြော်လွှားနိုင်ဖို့ချို့အရာတွေကအရင်ခက်ခဲတယ်ကျမတို့ဒီအတင်းတော်မှာပါဝင်တဲ့အခါမှာလည်းတင်းတော်မှာငါ share ပါဝင်တော့မယ်လို့စဉ်းစားထားပြီးမဲ့ပါဖြစ်လေကျန်တဲ့သူတွေကကိုဖြစ်ချင်တယ်လို့မဖြစ်လာကြအောင်ကိုတရားကိုပဲစူးစမ်းနေတယ်ဆိုတဲ့အချိန်တွေအများကြီးရှိတယ်ငါတရားကိုပဲဒီအလုပ်ကိုလုပ်ပြီးချင်တဲ့လူတွေကမလုပ်ချင်ဘူးလားဆိုပြီးခံစားရတဲ့အချိန်ရှိတယ်တခါတလေမှလုပ်ရတာလည်းငါတရားကပဲအစောကြီးလာရတယ်ငါကပဲအရာအောင်လုပ်ပြီးအရန်ပင်ပန်းနေလို့ခံစားရတဲ့အချိန်ရှိတယ်ဘန်းနောက်ဖြစ်တဲ့အချိန်လည်းရှိတယ်တော့မဟုတ်လည်းပါဖြစ်လေငါတော့ဒီတင်းတော်အရင်ကောင်းတဲ့ထင်တယ်ဒီကိုလာတဲ့အချိန်ကျမှငါနဲ့အကြိုက်မတူဖြစ်နေတာငါကြိုက်တာပါဖြစ်လေအဆက်ဒီတင်းတော်မှာကြွေးတာအချိုငါကြိုက်တာအချင်ဒီတင်းတော်မှာကြွေးတာအငန်အဲ့လိုမျိုးပေါ့နော်ဆိုတော့ကိုနဲ့အကြိုက်မတူတဲ့အခါမှာပြီးလို့ရှိရင်ယုံကြည်ခြင်းမှာကွဲပြားတယ်လို့ခံစားရတဲ့အခါမှာတချို့အရာတွေကဒီလိုမဖြစ်ဘူးလို့ကိုတယောက်တည်းခံစားပြီးကျန်တဲ့အရာကအေးမဖြစ်သင့်ဘူးဆိုတဲ့အရာကိုလုံနေတယ်လို့ခံစားရတဲ့အရာတွေအကုန်လုံးဟာပါလေဆိုလို့ရှိရင်ဒီကနေ့ငါတို့ဖျားခင်ပေါ်မှာတစ္ဆာရှိစွာစက္ကတ်တော့မယ်ပါဝင်မယ်အစီခဲမယ်လို့စဉ်းစားဆုံးဖြတ်ထားတဲ့အဲ့ဒီဆုံးဖြတ်ချက်ကိုစာတန်ကနေပြီးတော့မှစုံစမ်းနောက်ရှစ်ခြင်းတွေနဲ့အတွေးခေါ်တွေနဲ့လက်တွေ့မြင်ရတဲ့အရာတွေနဲ့ကျွန်တော်ကိုဆွဲချဖို့ရန်အတွက်စူးစမ်းနေတာဖြစ်တယ်။ဒါကြောင့်မို့လို့ကျမ်းစာကဘာပြောတတိနဲ့နေကြပါတဲ့နော်။တတိနဲ့နေကြပါ။ဒါကြောင့်တတိနဲ့နေပြီးတော့မှဖြစ်ဒီအရာကိုအောင်မြင်ဖို့ရန်အတွက်လိုတာဖြစ်တယ်။အဲ့ဒီစုံစမ်းနောက်ရှစ်ခြင်းကိုအောင်မြင်ပြီးတဲ့အခါတိုင်းမှာတော့ result ရှိတယ်နော်။ပါစုံစမ်းနောက်ရှစ်ခြင်းလာလိုက်တာနဲ့ပြီးသွားပြီစုံစမ်းနောက်ရှစ်ခြင်းကိုအောင်မြင်ပြီးဆိုရင်သူ့ရဲ့ရလက်ကအမြဲတမ်းရှိတယ်။နောက် test slide ကိုဖတ်ရအောင်တခင်ရှုလုပ်ခဲ့တာဘာကြောင့်လဲဘာအတွက်လဲတွေ့ result ကဘာလဲဆိုတော့ဖတ်ရအဘယ်ကြောင့်နေဟုမူကားဘုရားသခင်ဒီအပြစ်နှင့်ကင်းစင်တော်သူကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေတော်မူ၏အကြောင်းမူကားငါတို့ဒီထိုသူအားဖြင့်ဘုရားခင်ရှိတော်၌ဖြောင့်မတ်တော်သူဖြစ်မိအကြောင်းဒီတဲ့နော်ငါတို့ကတဲ့အပြစ်ရှိတဲ့သူဖြစ်နေတာမှအပြစ်ကနေကင်းစင်တော်သူဖြစ်ဖို့သခင်ယေရှုကိုလှောက်ပါကတ်တိုင်မှာအသေးခံဖို့အတွက်လိုအပ်တာဖြစ်တယ်အဲ့ဒီ result ကိုရချင်လို့ယေရှုခရစ်တော်ဘုရားကိုယ်တိုင်ကခက်ခဲပေမဲ့လေဆုတောင်းခြင်းနဲ့ကိုယ်တိုင်ကချစ်ချင်းမေတ္တာပြည့်နေဒီအမှုကိုလှုပ်ဆောင်ခဲ့တဲ့အခါမှာကျွန်တော်တို့ဘာဖြစ်သွားလဲအခုကအပြစ်သားဟုတ်သေးလားမဟုတ်တော့ဘူးအပြစ်သားမဟုတ်ဘဲနဲ့ဘာဖြစ်သွားလဲအပြစ်နဲ့ကင်းစင်တော်သူဒီကနေ့ကိုအပြစ်သားလို့ခံယူနေတဲ့သူအကုန်လုံးဟာသခင်ရှုပေးတဲ့အသက်တော်အသက်တာထဲမှာမရှိသေးဘူးနော်တင်ကအပြစ်သားမဟုတ်တော့ဘူးအပြစ်နဲ့ကင်းစင်တော်သူဖြစ်တဲ့ယေရှုခရစ်တော်အထဲမှာတင်ရှိနေသေးပြီတင်ဟာအပြစ်ကင်းတော်သူဖြစ်တယ်အပြစ်မလုပ်တတ်ဘူးလို့ပြောတာမဟုတ်ဘူးအပြစ်သားမဟုတ်တော့ဘဲနဲ့ဖခင်ရဲ့သားသမီး identity ကပြောင်းလဲသွားတယ်အဲ့ဒီဘောတရားကိုလည်းအရင်နားလဲစေချင်ဒီ identity အကြောင်းကျွန်မခဏပြောဖြစ်တယ်ဘာလို့လဲဆိုတော့ငါကအပြစ်သားပဲငါကအပြစ်သားပဲဒီလောက်ကတော့ရှိမှာပေါ့ဒီလောက်ကတော့လဲကြမှာပေါ့တစ်ချိန်လို့လဲကြပြီးတော့မှမထနိုင်တဲ့ယုံကြည်သူမဖြစ်စေဖို့ရန်အတွက်ကျွန်တော်တို့ကဘာဖြစ်လဲငါကအပြစ်သားမဟုတ်ဘူးငါကအသက်ရှင်တော့ဖြောင့်မတ်တော်တန်ရှင်တော်ပြည့်စုံတော်ဘုရားရဲ့သားသမီးမို့လို့ဒီစုံစမ်းနောက်ဆက်ခြင်းတွေလောကအရာတွေကိုအောင်မြင်တော်သူဖြစ်တယ်ဘာလို့လဲဆိုသခင်ယေရှုကပြောလဲလောကမှာတင်တို့ဒီစုံစမ်းဆက်ခြင်းတွေခက်ခဲခြင်းတွေရှိမဲ့တို့တော်ညာလဲမကြောက်နဲ့ငါဒီပါဖြစ်လဲဤလောကကိုအောင်တော်သူဖြစ်တယ်ဆိုတော့ယေရှုခရစ်တော်ဘုရားရဲ့အောင်ခြင်းထဲမှာကျွန်တော်ကအသက်ရှင်တော်သူဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကိုနားလည်ဖို့လိုတယ်လေးကိုဖျားထိုးသခင်သည်ငါတို့အဘတီးဟူသောဖျားခင်၏အလိုတော်နှင့်အညီစိုးညစ်တော်ဤပစ္စုပန်ဘဝမှာငါတို့ကိုကယ်နှုတ်ခြင်းကငါတို့အပြစ်ကြောင့်ကိုအပ်ပေးတော်မူ၏လူတွေအကုန်လုံးရဲ့အပြစ်ကျွန်တော်ကျမတွေရဲ့အပြစ်ကြောင့်သခင်ရှုကလှောက်ဝကတ်တိုင်မှာအသေးခံတာဖြစ်တယ်လှလှပပလေးတည်သွားတာမဟုတ်ဘူးဒါကြောင့်တချို့မသိရဆိုသခင်ရှုကခရိယန်ရဲ့ဘုရားကအယံကိုတေဇိုးနဲ့တေတာတွေးတွေလည်းအများကြီးအဝတ်စားလည်းမပါဘူးရှက်စရာကြီးအဲ့ဒီလိုကိရဲ့ကျင်းစေခြင်းကိုကခံရမှာအဲ့ဒီရဲ့အပြစ်ဒဏ်တွေအဲ့ဒီရဲ့အမျက်တော်တွေအကုန်လုံးကိုခံရမယ့်အရာကိုသခင်ယေရှုကလှောက်ဝါကတ်တိုင်မှာကျတို့အတွက်ယူဆောင်သွားပေးခဲ့တာဖြစ်တယ်အဲ့ဒီအမှုကိုပြီးညအောင်မြင်ပါလုပ်ဖို့အတွက်တလျှောက်လုံးမှာသခင်ယေရှုကဖျားဖြစ်နေခဲ့တာတောင်မှဖြစ်လေသူရဲ့ ministry တလျှောက်လုံးမှာဆုတောင်းတာဖြစ်တယ်ဒီဂီရရှင်မြန်ကိုမလာ